မင်္ဂလာပါခင်ဗျာ။2023ခုနှစ်မတ်လ28ရက်ချာတာပရီနေ့အာရဗီရှင်သတင်းတွေကိုတင်ဆက်ပေးနေပါပြီခင်ဗျာ။ရခိုင်ပြည်နယ်အတွင်းပြည်ခဲ့တဲ့နှစ်ကဖြစ်ပွားခဲ့တဲ့အကြမ်းဖက်မှုတွေအတွင်းဦးမဲအိမ်မဲဒုက္ခရောက်ခဲ့ကြရတဲ့ရိုဟင်ဂျာမွတ်စလင်လူနည်းစုတွေကိုပြန်လည်နေရာချထားရေးအတွက်လှုပ်ဆောင်စရာရှိတာတွေကိုမလုပ်ဘူးဆိုရင်မြန်မာနိုင်ငံဟာဘာသာရေးအရရေရှည်ကွဲပြားမဲ
တွင်း မွတ်စလင် စံကျင် လှုပ်ရှားမှု တွေ ပြန့်နှံ့ နေတဲ့ အပေါ်မှာ အထူး စိုးရိမ် မှု ဖြစ် ရတယ် လို့ လည်း ဆို ပါတယ် ပြီးခဲ့တဲ့ နှစ်က လူတွေ ရာ နဲ့ ချီ တေချေ တန်ရာ ရ ပြီး တိမ့် နဲ့ ချီ အိုး မဲ့ အိမ်မဲ့ ဒုက္ခ ရောက် ခဲ့ ရ တဲ့ အကြမ်း ဖက် မှု တွေ ဖြစ် ပွား ခဲ့ ရ ရခိုင် ပြည်နယ် အတွင်း မှာ ဒုက္ခ တဲ့ မွတ်စလင် လူ နည်း စု တွေ ရဲ့ အခြေအနေ ဟာ စိုးရိမ် ဘွယ် ရ ဖြစ် ပြီး ဒီ လူတွေ ကို ပြန့်နှံ့ နေရ ချထား ရေး ကိစ္စ ကို မြန်မာ အစိုးရ အနေနဲ့ အမြန် ဆုံး ဆောင် ရွက် ဖို့ နိုင်ငံ တကာ လူ အခွင့် ရေး စောင့်ကြည့် ရေး အဖွဲ့ တစ်ခု ဖြစ် တဲ့ Human Rights ကတောင်းဆိုလိုက်တာ ဖြစ် ပါတယ် စစ်တွေမျိုးက ဒုက္ခ တဲ့ စခန်း တွေ ကို တွားရောက် ကြည့် ရှု ခဲ့ တဲ့ Human Rights အဖွဲ့ က ဒုက္ခ တဲ့ စခန်း တွေ ထဲ မှာ ချိုးချိုး တက် တက် နေရ တဲ့ Rohingya ဒုက္ခ တွေ တွေ ဟာ ကျန်တဲ့ လူမှု အတိုင်းဝန်း တစ်ခု လုံး နဲ့ အဆက် ဖြတ် ခံ ရ တဲ့ အခြေအနေ မှာ ရောက် နေ တဲ့ အတွက် ဒီ အပေါ် အထူး စိုးရိမ် တဲ့ အကြောင်း Human Rights Watch အဖွဲ့ ရဲ့ အာရှ ရေး တာဝန် ခံ တစ်ခု ဖြစ် တဲ့ John Sistan က ပြော ပါတယ် ပထမ ဆုံး သူတို့ ရဲ့ စိုးရိမ် မှု က Rohingya ဒုက္ခ တွေ တွေ အတွက် တွေ မဟုတ် ပဲ မြန်မာ နိုင်ငံ မှာ ရှိ တဲ့ မွတ်စလင် အားလုံး အတွက် စိုးရိမ် နေ တာ ဖြစ် ကြောင်း လက်တလော မြန်မာ နိုင်ငံ မှာ မွတ်စလင် တွေ အပေါ် အကြမ်း ဖက် မှု တွေ နဲ့ မုန်တိ စိတ် တွေ က နေရာ အနှံ့ ပြန့်နှံ့ နေ တာ တွေ့ ရ ကြောင်း အထူးသဖြင့် ရခိုင် ပြည်နယ် တွေက Rohingya တွေ နဲ့ ပတ်သက် လို့ ကတော့ သူတို့ စိတ် ပူ တာ က အဲ့ဒီ မှာ မွတ်စလင် တွေ ဟာ တ နေရာ ထဲ မှာ ဘယ် ကူ မှ ထွက် ခွာ ခွင့် မရ ပဲ ဖြစ် နေ ရ တဲ့ အကြောင်း ဒုက္ခ တဲ့ စခန်း ဆို တာ ထက် အချင်း စခန်း လို နေရာ မှာ နေ ရ တာ ဖြစ် တဲ့ အကြောင်း စခန်း တွေ က နေ ဘယ် ကူ မှ ထွက် ခွာ ခွင့် မရ ပဲ သူတို့ ကို စောင့် ကြပ် နေ တဲ့ သူတွေ တနာ ညာ တာ တလောက် ခွင့် ပြု တလောက် ပဲ လှုပ် ရှား ခွင့် ရ တာ ဖြစ် ပြီး လူသား ချင်း စာနာ မှု အကူအညီ တွေ က လည်း အလုံးလောက် မရ တဲ့ အတွက် အခြေအနေ အတော့ ကို ဆိုးရွား နေ ကြောင်း John Sistan က ပြော သွား ပါတယ် ရခိုင် ပြည်နယ် အတွင်း ပရိပခ တွေ ဖြစ် ပွား ခဲ့ တာ လာပေါင်း များ စွာ ကြာ လာ ခဲ့ ပြီး ဖြစ် ပေမဲ့ လည်း Rohingya ဒုက္ခ တွေ ရဲ့ အခြေအနေ ဟာ စိုးရိမ် ရ တဲ့ အခြေအနေ မှာ ဆက် ရှိ နေ တဲ့ ဖြစ် တယ် လို့ လည်း Human Rights အဖွဲ့ က ပြော ပါတယ် မြန်မာ အစိုးရ အနေနဲ့ Rohingya ဒုက္ခ တွေ ကို ဒီ တိုင်း လှစ် လို့ ရှု မ ထား ပဲ သူတို့ တွေ လူ မှု အတိုင်း ဝန်း ထဲ မှာ ပြန် လည် ဝင် ဆက် နိုင် အောင် စီစဉ် ပေး ဖို့ လိုအပ် တယ် လို့ လည်း John Sistan က ပြော ပါတယ် အရင်ဆုံး မြန်မာ အစိုးရ အနေနဲ့ ဒီ ကိစ္စ ကို အရေးတကြီး ကင်တွယ် ဖြေရှင်း ဖို့ လိုအပ် နေတယ် ဆိုတာ ကို ဝန်ခံ ဖို့ လိုကြောင်း လူသား ချင်း စာနာ ထောက်ထားမှု ဆိုင်ရာ ပြဿနာ တွေ နဲ့ အဲ့ဒီ ဒေသ တွိုင်း မှာ Rohingya မုန်တိ မှု တွေ အများ ပြား ရှိ နေတဲ့ ပြဿနာ တွေ ရှိ နေကြောင်း ဒီလို ပြဿနာ တွေ ရှိ နေတယ် ဆိုတာ ကို အစိုးရ က ဝန်ခံ ရ မှာ ဖြစ် ကြောင်း တချို့ အာဏာ ပိုင် တွေ က ဒီ ကိစ္စ နဲ့ ပတ်သက် ပြီး ကြီးကြီး မားမား ပြဿနာ မဟုတ် ဘူး ဆို ပြီး ငြင်းဆန် ပြော ဆို နေတာ တွေ့ ရ ကြောင်း ဒုတိယ အချက် အနေနဲ့ က တော့ ဒုက္ခ ရောက် နေ သူ တွေ ကို လူသား ချင်း စာနာ တဲ့ အကူအညီ ပေး နေ သူ တွေ ရဲ့ လုံခြုံရေးကို အစိုးရ ကတာဝန် ယူရ မှာ ဖြစ် ကြောင်း လုံခြုံ စိတ် ချ တဲ့ အခြေအနေ တစ်ခု အောက် မှာ ဒီ လူ တွေ အလုပ် လုပ် ကန် ဝင် ရ ဖို့ လို မှာ ဖြစ် ကြောင်း ပြော သွား ပါတယ် ဟိုရင် ဆိုခ ထွက် ပြေး ရ တဲ့ Rohingya တွေ ကို ပြန် ပြီး နေရာ ချ ထား ဖို့ အစိုးရ ကပြက် ကွက် တာ ဟာ လူမှု အတိုင်း ဝိုင်း တွေ က နေ သူတို့ ကို ရေ ရှည် တီးခြား ခွဲထုတ် တော့ မလား ဆို တဲ့ စိုးရိမ် စိတ် တွေ ပို ပြီး ကြီး ထွား လာ စေ တယ် လို့ Human Rights Watch အဖွဲ့ က ပြော ပါတယ် မြန်မာ အစိုးရ အနေနဲ့ ရေ တူ ရေ ရှည် စီမံ ကိန်း ချ ပြီး Rohingya ဒုက္ခ တွေ ရေ ကန်တဲ့ ဆောင်ရွက်တင်တယ် လို့ လည်း John Sistan ကပြောပါတယ်ခိုင်မာတဲ့ခြေလှမ်းတရအနေနဲ့မြန်မာနိုင်ငံမှာကုလသမဂ္ဂလူ့အခွင့်အရေးဆိုင်ရာမဟာမင်းကြီးရုံးရဲ့ရုံးခွဲတစ်ခုဖွင့်လှစ်ခွင့်ပြုဖို့လဲလိုမှာဖြစ်ကြောင်းဒီရုံးကနေအခြေအနေတွေကိုကြီးကြပ်ဆောင်ကြည့်နိုင်မှာဖြစ်ပြီးလူမှုအတိုင်းဝိုင်းအတွင်းအချင်းချင်းပြန်ပြီးသိမြတ်အောင်ဒါမှမဟုတ်ဒုက္ခတွေလူ့အဖွဲ့အစည်းထဲမှာပြန်ပြီးဝင်ရောက်နိုင်အောင်တင်းတင်းလျောက်ပတ်တဲ့အစီအစဉ်တွေကိုချမှတ်ဆောင်ရွက်တာတွေလုပ်နိုင်မှာဖြစ်ကြောင်းရခိုင်လူမျိုးတွေအနေနဲ့ Rohingya တွေကိုနေချင်းညချင်းပြန်လည်လက်ခံပြီးသူတို့ရဲ့အမုန်းတရားတွေနဲ့ဒေါသတွေကိုဖျောက်ဖျက်ပြစ်နိုင်မှာမဟုတ်တဲ့အတွက်ဒီကိစ္စလက်ငင်းဖြေရှင်းမှုအပိုင်းမှာဥပဒေနဲ့လုံခြုံရေးစောင့်ကြည့်မှုတွေလိုအပ်တယ်လို့ရေရှည်မှာတော့နိုင်ငံရေးအရတွေးဆဆွေးနွေးမှုတွေရှိဖို့လိုမှာဖြစ်ကြောင်းပြောသွားပါတယ်အစိုးရအရာရှိတွေစစ်တပ်နဲ့ဒေါအောင်ဆန်းစုကြည်ပါဝင်လွှတ်တော်အမတ်တွေအနေနဲ့လည်းလက်တလုံးမြန်မာနိုင်ငံမှာမွတ်စလင်စံကျင်ရေးစိတ်တွေပြန့်နှံ့နေတာနဲ့ပတ်သက်လို့ပရိပခ္ခကြီးထွားမလာခင်မှာအခုထက်ပိုပြီးထုတ်ဖော်ပြောဆိုဖို့အရေးကြီးတယ်လို့လည်းJohn Sistan ကပြောသွားပါတယ်ဒီအတော်အတွင်းမြန်မာနိုင်ငံမှာပြီးခဲ့တဲ့သတင်းပတ်ကမိထီလာခရိုင်မှာစားခဲ့တဲ့ဘာသာရေးအကြမ်းဖက်မှုတွေဖြစ်ပွားခဲ့ပြီးတဲ့နောက်ဆက်တဲ့အကြမ်းဖက်မှုတွေဟာတခြားမျိုးနယ်တွေအထိပါပြန့်နှံ့ခဲ့တာရှိသလိုအခုခါရခိုင်ပြည်နယ်ဘက်မှာလည်းတင်းမာမှုတွေတဖန်ပြန်လည်ဖြစ်ပေါ်နေပြီး Rohingya စံကျင်စိတ်တွေကြီးထွားအောင်လှုံ့ဆော်နေသူတွေရှိနေတဲ့အကြောင်းနဲ့အကြမ်းဖက်မှုတွေပြန်လည်ဖြစ်လာနိုင်တဲ့ဆိုတဲ့စိုးရိမ်မှုတွေကြီးထွားလာနေတဲ့အကြောင်းလန်ဒန်ခြေစိုက်လူ့အခွင့်အရေးအဖွဲ့တစ်ခုဖြစ်တဲ့ဘာမကမ်ပိန်း UK ကလည်းမနေ့ကအစီရင်ခံစာထုတ်ပြန်ပြောဆိုထားပါတယ်ခင်ဗျာ။ပဲခူးတိုင်းအတွင်းမှာအကြမ်းဖက်ဖျက်ဆီးမှုတွေဆက်လက်ဖြစ်ပွားနေရာမတ်လ29ရက်နေ့ည7:00ဝန်းကျင်ကစပြီးတဲကုန်းမြို့နယ်ပရီကုန်းကျေးရွာနဲ့မိုးညိုမြို့ကဗလီဝုဒ်ကျောင်းတွေနဲ့မွတ်စလင်တွေနေအိမ်တွေဆိုင်တွေတော်တော်များများဖျက်ဆီးခံရတယ်လို့သိရပါတယ်။အင်အား300ကျော်ရှိတဲ့လူအုပ်ကြီးကို
Lonyoye tapwe winiga roba chizane pike luzu kwelu. Koneyao danya yagere lule tiya bare. Pimyo maro arilo drenwe piyana nebe me. Ajampa piyasimu mpiyat kedlo. Pounde myo male piyasimu edurego myo kan lungerwe. Yamida tapwe winine ye sita. Myo ne ocho yemu puba upweliga. Ta sibi. Luce yago panzi chonongera jao. Piyasire piyago myao kebulo tiya bare. Pouma dea leza le taubian hare jobin gao myo bama. Muslim and Rego Maninya Banga, a jumper, the Marie, Taman Piasi Gavi, Eddie Piasi Murego, Dida can Pongi to Choga, Losong, the Jim Pijang, Jobbing on Mugo Yoshi needed Pidulo, Puzzle, Dor Pibu Dinga Piovare, Eddie Piasi Kaya Murego, Dida Anna Banuga, Ye Ujim Shibe, Tasaya Jondago Piala and Nangajan Tishiavare, Pagoda and Duma Pipuare, a jumper Piasi Muriha, Tuyo Dio Mahobe, Loso Duria, Tuito Mujang Pidelu. You say I'm a charishine jam, Pidulo, Puzzle, Dor Pibu Dinga, Celeb your Jagavarakima. Kaba Islam Bada when Nangamia Pubon song a year poet, ONC, a trade a dream, Professor Ekamaladin Hassano Gluga. Sonya Wadi, Jabian Lad, Jampa Mubin, Pata B, Lonzo Amat, Suy and Toga, Pia Jam, Piocha like Bade. Running another change, a kind binega, Sardin Pipo get a Jampa Muriha. Yatamu Mushi Debe, Pigere, Yabin Dema, a charm Murigo, Pian and Dwajang, to the Pimmy Manning and Levi, Manly Tain Didaji, Matila Muma, Lune Ainwe, Zisanganwe, Pada Chang Rene, Belize, Tolo, Milan Tai Twin, Kangaya B, Yabon Miala Lure, Twabini Yajang, Muslim Miao Mia Tiji Gayajang, Topo, Pioja Gabare, a champamuri, Sella Pipuani Jeha, Long and Lakan and Wemishijang, Pigere and Riadigani, Kuchin Tipuani De, Lumoye, Champamurigo, Kindwe Pishin Ama. Anna Jerishine Jong, Kabar Rohingya Bohutana, Pumwe Kanama, ONC to the Dreamuga Piochaga Jim Pibare. Manang and Dreshi Muslim Rea at that O in season we go. Change a machine car with Sanshamu Pube and it. Nangano Suya Anna Bindu in the net. Pribukaya Zimigo, Darwin U Porto Bay and Le, Professor Akamaladin Hassano Guluga, down so like Barakamia. Lashi Matila Yena Sassanid at Jampa Murima, Pawan Pata Durego, Bebada when Pippi, Belumu Pippi. Tidia kind of a yu biabu. Lumio don't tapia mu tasi, sanya, kula tamaga, to the dream mujo ye, a two kuzlega, mema suyago, titon nebare. The manang and twin lunesu rea chin in a patalule, Uzabe nanga a sin in it, to match him a beer song chin in the look piovare. Lashi mimananga, matila, yena, sun red, jampa mure, piana lare boma, two nene, suye, makin pitcha on piovare. Lunesu in a patalo kind of yama, let the law pia goji, I own Simon evene. A jumper move pissed at a jowing of portable lumelo to got a jambu barre. Damale, ye she came at Pieton and my pedalo, said Piovare. Nama suya lunesu report kind of a pumunida in a patalo, tune in a mere and suya makin pimmy jong. Kachina, mama suya type where they pitta jong. Kachin been a drink at chini. A kind been a drink, a kind boda bada rene. Muslim Rohingya reja pitta kisari boma, suya in bubanga jong. A cool manly dandy that ye drink. Buddha Bada winning a Muslim leja, a jumper muri will let so him became Pimmy Jong. Matila Mapita Lumuina Bada a jumper muriha. The manning at the charm muri go back, Kusa Pian and Dwabi. Now tell a jumper muri pillar and Nanji Shida dwet. A jumper muri jabia madwa, Kawe wood digger kind with Sanya Yama Pijong. Dilo Sanya Yama, Lashi Pinida a jumper muri yet and dwa on him hobe. A jumper muri pia at Chong Ying Uba, sharp way kind to a wool Luma Pijong. Lashi Mimanang and Dema Lunesu boss Sassan Pimunida in a patalo. Thrown in a chain to Jagrega, Mimanang and go song genidelo, Mr. Adema Dianga, Yovare. Kuke Samaro, Tawan Shidurego, Tidia or Yu Biabule, Anna Banugo, Tonsu Tavare. Truya diga suin Jagara, Muslim Rohingya Rea, Chiniha, a tolego suya nida kisa pitchang. Nanganagagane, Thru Yego, Mimon Tubia Nidago, Juzu Dlube, Suya Bagale, Dago, Yu kind of Tawan Shijang. Dilo Kweja Sasan Nemuri Po, Suya and Nina Yeu Pishin Bebu Sura Gule, Turo Kula Tamagane, Nanganaga and Ninagale, Mapia Taitun Yama Pichang. The Manangama Pivin Pound and Muri Jong, Namegon Yan in a Chema, a Kulu Pieri Pola Rajong. They are Uri Sumu in it. Bada in a Lumui Boma, Chicken, a Champa Muri Mapiao, Kawe Dasi Boma, Suya and Nina Diga Tawan Shidelo, Mr. Adama Dianga Piovare. The Pamale, Lumio Bonzo, Bada Bonzo Nem, Matu Kweba Mushida, Mama Lu Puezi Duin. Pianland Liza Mune, Ninjans are do shin 2089 board duet. Bada e gongs on re, Dida can yapa gongs on rene, Lumu Taiwanga, Yepa dui alo, Chusa, Songa, Jabu Gule, Tuga, Taiton Tabarakma. Tiginate at the Renego, Dimianebe, Yanagan Pibakma. Arvishingo, Chishu, Abbe, Duet, Chesu Demare.
Inshallah, I am the Kungarizim.